Welcome back everybody. Basic networking tutorial 12. The tutorial 12 မှာကျွန်တော်တို့ဒီ who is ဒီ comment ပေါ့နော်ဒီ comment ၃ချောင်းကိုကျွန်တော်လေ့လာကြည့်အောင် Okay, who is ဆိုတော့အင်္ဂလိပ်စကားပဲဘယ်သူလဲပေါ့နော် dash a as18399 ဘာလဲ as18399 ပေါ့နော် as ဆိုတာကဘာလဲဆိုရင် autonomous systems ကိုပြောတာ Okay, as means AUTONO autonomous system. Okay, ဒီစကားလုံးဖြစ်နိုင်လို့ရှိရင်ဘာသာမပြန်တာကောင်းတယ်computer network မှာတချို့စကားလုံးတွေကဘာသာပြန်လို့ရှိရင်ဘယ်လိုမှနားလည်လို့မရတော့အဲ့တော့ AS ကို autonomous systems လို့မှတ်ထားလိုက်အဲ့တော့ဘာသာမပြန်မဲနဲ့သူ့ဘာသူကျွန်တော်တို့လေ့လာရင်လည်းနားလည်သွားလိမ့်မယ် Okay နောက်တစ်ခုက who is our Telenor ဆိုကျွန်တော်သိတယ် internet service provider Telenor Ooredoo Singtel StarHub Okay, who is MM-Time ဆိုမြန်မာ time ရဲ့ website Okay ဟုတ်ပြီအဲ့တော့ဒါလေးကိုကျွန်တော်တို့လေ့လာကြည့်အောင်အဲ့တော့ computer ကျွန်တော်ဒီ Apple Mac Apple ပေါ့နော် Apple သုံးတဲ့သူတွေကဒီterminal ကိုတွားပြီးတော့ကျွန်တော်ဒီမှာ internet connection ရှိရမယ်အဲ့မှာကျွန်တော်တို့ဒီ command ကိုရိုက်ကြည့်မယ်ဘာပေါ်လာလဲကျွန်တော်ကြည့်အောင် Windows သုံးတဲ့လူတွေကတော့ကိုယ့်ဘာကိုဒီသဘောတရားကိုကြည့်ပြီးတော့ Windows မှာဘယ်လိုလုပ်တယ်လဲကိုယ့်အောင်ရှာလိုက်တော့ exercise အနေနဲ့ဟုတ်ပြီအဲ့တော့ဒီမှာကြည့်ကြည့်မယ်ဆိုရင် who is -a as18399 ဘာလဲပေါ့ okay သူကဘာလဲဆိုရင်ရတနာဘုံ teleport ဖြစ်ရတနာဘုံ teleport ကတဲ့ as18399 ဖြစ်တယ်လို့ပြောတာအဲ့မှာသူရဲ့ address သူ့ရဲ့ contact လုပ်လို့ရတဲ့ဟာတွေ okay ရတနာဘုံ teleport Line University campus blah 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 ဟုတ်ပြီနော်သူရဲ့ဒါ information ခုနကကျွန်တော်ပြောခဲ့တွေ့လား APNIC ခုနကကျွန်တော်ပြောတဲ့ IANA Internet Assigned Names and Authorities Okay, APNIC ပါမယ်သူရဲ့ region 5ခုရှိလေဟုတ်နော်အဲ့ဟာနဲ့ဆက်ဆက်နေဟုတ်ပြီ Okay အဲ့တော့နောက်တစ်ခု exercise နဲ့ထပ်ပြီးကြည့်ကြည့်အောင် who is -a example as 7473 Okay ဒါပါပြောလဲစီဒီ as773 ကဘယ်သူကိုလာပြီးလဲဆိုရင် Singapore Telecom ဒါသူရဲ့ contact ဟုတ်ပြီနော် Okay နောက်တစ်ခုကြည့်ကြည့်အောင် example who is -a as example 9988 oh okay as9988 ကကျွန်တော်တို့မြန်မာ Post and Telecommunication MPT ကိုစားပြုတယ်ဟော Internet Service Provider okay နောက်တစ်ခုစမ်းကြည့်အောင်who is -a as 132026 example okay as 132026 the Red Link Communications ငါကိုစားပြုထားတယ်အဲ့တော့ကျွန်တော်ဒီမှာဘာတွေ့လို့ရစင်ဒီ AS autonomous system number AS number တွေဒီဘယ်သူတွေကနေပြီးတော့ assign လုပ်တယ်လဲပြီးလို့ရှိရင်တင်ပြလို့ရှိရင် internet service provider တွေကအဲ့မှာသူတို့ရဲ့ကိုယ်ပိုင် autonomous system number တွေရှိရဲဆိုတော့ကျွန်တော်တို့ပြောလို့ရတယ် right okay ဟုတ်ပြီအဲ့တော့ဒါလေးကိုသဘောပေါက်ရဆိုရင်ကိုယ့်ဘာကိုနောက် number ကြိုက်တဲ့ number ကိုသူ့ရဲ့ AS number မှာ range ရှိတယ်သူမှာအဲ့ဒါကို internet မှာရှာကြည့်လိုက်ဒီ autonomous system number range ကဘယ်လောက်ကနေဘယ်လောက်ထိရှိလဲ0 to something ကျွန်တော်မပြောဘူးကိုယ့်ဘာကိုရှာကြည့်လိုက်ဟုတ်ပြီအဲ့တော့နောက်ထပ် exercise တစ်ခုနဲ့ကြည့်ကြည့်အောင် who is -r Telenor okay who is -r Telenor okay Telenor online ဒါ Telenor နဲ့ပတ်သက်တဲ့ဒီ Telenor နဲ့ပတ်သက်တဲ့ information တွေမှာကြားလာတယ်ဟုတ်ပြီနော် happy net call blah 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 Sweden okay ဟုတ်နော်အခုဘာကိုဆက်ပြီးဆက်လိုက် okay နောက်တစ်ခုကမကိုဘာကိုဆက်ပြီး who is -r Ooredoo who is -r Singtel etc etc okay who is MM-Times okay ဟုတ်ပြီ who is mmtimes.com mmtimes မြန်မာ time ရဲ့ website okay အဲ့ဆိုရင်တော့ဒီမှာတွေ့လို့ရတယ်မြန်မာ time က admin ကသူရန်ကုန်ဘယ်သူရဲ့ address သူရဲ့ contact သူရဲ့ like etc etc ကိုဘာကိုဆက်ပြီးလေ့လာလို့ရတယ် who is okay အဲ့တော့ who is ဆိုတဲ့ command ကိုကျွန်တော်တို့ဒီမှာ who is
ဆိုတဲ့ concept နောက်တစ်ခုက autonomous system number ဆိုတဲ့ concept okay နောက်တစ်ခုကခုန previous tutorial 10မှာတော့ပြောခဲ့တဲ့ 11မှာတော့ပြောခဲ့တဲ့ဒီ IANA နဲ့ပတ်သက်တဲ့အကြောင်း internet ရဲ့ဖွဲ့စည်းပုံ overview မှာဘယ်လိုသွားနေဆိုတာကိုကျွန်တော်တို့တဖြည်းဖြည်းချင်းကြိုလုံးကျွန်တော်တို့ပေါ်လာပြီးတော့သဘောပေါက်သွားလိမ့်မယ် Alright, okay, so see you on the next tutorial.